ပြန်သွားမယ်နော်ဒီနေ့ဆရာတို့သင်မဲ့သင်ခန်းစာ VVC PR သို့မဟုတ် Inter VVC communication လို့ခေါ်တယ်ဆရာတို့ virtual private cloud တွေတစ်ခုနဲ့တစ်ခုဆရာတို့ချိတ်ဆက်တဲ့အခါကျရင်အသုံးပြုတာပါနော်သုံးတယ်ဆိုတာလဲဆရာတို့ virtual private cloud ကိုချိတ်ဆက်တဲ့အခါမှာသုံးတယ်ဆိုတာက Amazon ထဲမှာရှိနေတယ်နော်ဒီ Amazon web service ရဲ့ AWS ရဲ့ဆရာတို့ VPC တစ်ခုနဲ့တစ်ခုကိုပြန်ချိတ်ဆက်ဖို့အတွက်အသုံးပြုတာပါနော်အဲ့တော့တခါတည်းမှာဆရာတို့ပေါ့နော်ဒီဘယ်လိုရှိတယ်လဲဆိုတော့ company နှစ်ခုရဲ့ data center ပေါ့ဒီ virtual private cloud နှစ်ခုပေါ့နော်ဟာဆရာဟိုမိအောင်ပြန်ပြီးချိတ်ဆက်တာဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ company တစ်ခုထဲမှာပဲ head office နဲ့ branch office ပေါ့နော်ဒီလိုနှစ်ခုခွဲထားတဲ့အခါမှာဒီမှာ head office ကတော့ဆရာမြန်မာနိုင်ငံမှာရှိမယ်ပေါ့နော်နောက် branch office ကကြတော့မထိုင်ပါဆရာတို့ဒူဘိုင်းမှာရှိမယ်ပေါ့နော်ဒီလိုမျိုးရှိခဲ့တယ်ဆိုလို့ရှိရင်ဆရာတို့ဟုတ်လားဒူဘိုင်းကလည်းဒူဘိုင်းမှာဘာလုပ်လဲဆိုတော့သူ့ရဲ့ VPC စောက်ထားရှိမယ်ကိုလည်းကိုမြန်မာနိုင်ငံမှာကိုယ့်ရဲ့ VPC စောက်ထားရှိမယ်အဲ့ VPC ထဲမှာကိုယ့်ရဲ့ instant တွေရှိမယ်အဲ့လိုပဲဒူဘိုင်းမှာလည်းဒူဘိုင်းရဲ့ VPC အဲ့မှာလည်းသူ့ရဲ့ instant တွေရှိမယ်တစ်ခုနဲ့တစ်ခုပြန်ပြီးတော့ဆရာချိတ်ဆက်ခြင်းတဲ့အခါမှာဆရာတို့အသုံးပြုတာပေါ့နော်သုံးတယ်ဆိုတော့ဒီ VPC ကဘယ်လိုလာလဲဆိုတော့ private communication အဲ့တော့ private communication ဆိုတာကဘာကိုပြောချင်တာလဲဆိုတော့ဆရာတို့ AWS ရဲ့ private link ပေါ်နေချိတ်ဆက်တာဒါတနည်းပြောရင်ဆရာတို့ဟို inter link ပေါ့ဆရာတို့က internet ပေါ်နေသွားတာမဟုတ်တော့ဘူး Amazon ရဲ့ link ပေါ်နေပြန်သွားမှာเนาะဒီ Amazon ကနေပြီးတော့သူတို့ချိတ်ဆက်ထားတဲ့ data center တစ်ခုချိတ်ဆက်ထားတဲ့ link တွေရှိတယ်အဲ့ link တွေပေါ်နေပြန်သွားပြီးတော့ချိတ်ဆက်တာဆရာတို့က internet ပေါ်နေသွားချိတ်တာမဟုတ်ဘူးဆရာတို့မနေ့ကချိတ်တဲ့ IP set တန်နေဆိုတာကြတော့ဒါ internet ပေါ်နေချိတ်တာနော် internet ပေါ်နေချိတ်ဆက်တဲ့ခါကျတော့ကိုယ့်ရဲ့ head office ရဲ့ internet connection ရှိမယ်နောက်ပြီးရင်ဆရာတို့နော် VVC ထဲမှာရှိတဲ့ internet connection ရှိမယ်နော်လားဟို Amazon ရဲ့ internet connection ကနှေးစရာအကြောင်းမရှိဘူးပေါ့နော်ဒီအဓိကနှေးနိုင်တာဆရာတို့ဒီ customer ရဲ့ network ဘက်က internet connection တွေကနှေးရင်နှေးနိုင်တယ်အဲ့လိုမျိုးချင်းမျိုးတွေရှိတယ်အဲ့လိုရှိတဲ့ခါကျတော့ဆရာတို့ဒါ internet ပေါ်နေချိတ်ဆက်နော်လားဟိုဆရာတို့ကဒါ on premise နဲ့ဒီ VVC ကတော့ဒါ internet ပေါ်နေပဲချိတ်ဆက်ကြတာပေါ့နော်အကယ်၍ဒါဟိုကိုရဲ့နော်လား AWS ထဲမှာစောက်ထားတဲ့ VPC နော်လား VPC ဖြစ်ခဲ့မယ်ဆိုရင်ပြီးရင်တခြား site ကလည်းနော်သူလည်း AWS ထဲမှာစောက်ထား VPC ဖြစ်ခဲ့မယ်ဆိုရင်ဆရာတို့ internet ပေါ်နေတစင် IP set တန်နေပြန်ထိုးစရာမလိုဟိုဘက်ဒီဘက် instant တစ်ခုအတွက်ကိုနော်ဆရာတို့ကဘာလုပ်လို့ရလဲဆိုတော့ VPC PI စနစ်ကိုဆရာတို့သုံးလို့ရတယ်နော်ပို့ပြီးတော့လည်းကောင်းတယ် connection ကလည်းပို့ပြီးတော့မြန်လိမ့်မယ်ပြီးရင်ဟို high fidelity လည်းပိုရှိတယ်ဘာကြောင့်လဲဆိုတော့ AWS ရဲ့ဒီဂျာသူတို့ရဲ့ဒီဘောနော်ဒီအတွင်းထဲမှာချိတ်ဆက်ထား inter communication link တွေကကြောက်တလင့်နဲ့မဟုတ်ဘူးလေတလင့်နဲ့မှကအများကြီးရှိတယ်အဲ့တော့ high fidelity လည်းရှိတယ် okay အဲ့တော့ဒါဆိုရင်စတော့ဒီ VVC PI လောက်တဲ့ခါမှာနော်လားအဓိကသူကဘာလုပ်မှာလဲဆိုလို့ရှိရင်ဟလာ AWS ထဲမှာရှိနေတဲ့ဟလာ VVC တွေတစ်ခုနဲ့တစ်ခုအပြန်အလှန်ချိတ်ဆက်ဖို့အတွက်သုံးတာဖြစ်တယ်နော်လားပြီးတော့သူက intra region လည်းရတယ် inter region လည်းရတယ်နော် region ဆိုတာဆရာခုနပြောသလိုပေါ့ဆရာတို့မှာနော်စင်ကာပူနဲ့sorry ဆရာမြန်မာနဲ့ဒူဘိုင်းနဲ့နော်ဟာလာဆရာတို့ဒီလိုမျိုး region တစ်ခုမတူဘူးဆိုလဲချိတ်ဆက်လို့ရတယ်နော်အကယ် region 2နဲ့လည်းချိတ်မယ်ဆိုရင်လည်းချိတ်လို့ရပါတယ်နော်ဟာလာacross different AWS account ဆိုတာကြတော့ဆရာတို့ AWS account မတူညီတဲ့ AWS account နှစ်ခုမှာစောက်ထားတဲ့ VVC တစ်ခုနဲ့တစ်ခုကိုပြန်ပြီးတော့မိအောင်ချိတ်ဆက်နိုင်တာကိုပြောတာเนาะအဲ့ဒါမျိုးလည်းချိတ်ဆက်လို့ရပါတယ်နောက်တစ်ခုကကြတော့ဟုတ်လား VVC တစ်ခုကနေပြီးတော့တစ်ခုထက်မကတဲ့ VVC တွေကိုလည်းတွားရောက်ချိတ်ဆက်လို့ရပါတယ်เนาะ PR တွေလုပ်တဲ့အခါမှာပြီးတော့သူက single point မဟုတ်ဘူးเนาะအဲ့တော့ single point ကြတော့ single point ဖြစ်ခဲ့တယ်ဆိုရင်ကွာ communicate လုပ်ထားတဲ့အခါကြလို့ရှိရင်ဒီမှာဆိုတော့ဒီ PR တွေလုပ်တဲ့အခါမှာ single point ဖြစ်ခဲ့တယ်ဆိုရင်အဲ့ single point link down သွားရင်ဟိုတွားပြီလေဆရာတို့เนาะ data တွေက transfer လုပ်လို့ရမှာမဟုတ်တော့ဘူးเนาะအဲ့တော့ VVC PR တွေကကြောက် single point မဟုတ်ဘူးเนาะဒါကြောင့်မို့ဆရာတို့ failure မှာသူတို့ဒီ VVC ရဲ့ဒီ sorry AWS ထဲမှာရှိနေတဲ့ဒီ interlink တွေတစ်ခုခုပြတ်တောက်သွားခဲ့မယ်ဆိုလို့ရှိရင်ဆရာတို့စိတ်ပူစရာမလိုဆရာတို့ရဲ့ data တွေကဆက်ပြီးတော့ transfer လုပ်လို့ရနေပါမယ်နောက်ပြီးတော့ bandwidth ကလည်း bottleneck မဖြစ်တော့ဘူးပေါ့နော်လား bandwidth နှေးတာကိုပြောတာ bandwidth မနှေးတော့ဘူးပေါ့မြန်လိုက်မယ်ဘာလို့လဲဆိုတော့ interlink ဖြစ်နေလို့ VVC ဟို AWS ရဲ့ interlink ဖြစ်နေလို့နော်နောက်ပြီးတော့ဘလို့ကြိုးကျေးဇူးရမလဲဆိုတော့ဆရာတို့ internet ပေါ်ကနေဖြတ်သွားတာမဟုတ်တဲ့အတွက်ကြောင့်မလို့ဆရာတို့ internet gateway တွေ VPN connection တွေမလိုတော့ဘူးဒီ VVC တွေတစ်ခုနဲ့တစ်ခုကိုဆရာချိတ်ဆက်ဖို့အတွက်ကမနေ့ကဆရာချိတ်ဆက်ပြတဲ့စနစ်ကကြတော့ဆရာရဲ့ on premise နဲ့ VVC နဲ့ချိတ်တာเนาะဒါကတော့ internet ပေါ်နေဖြတ်သွားမှာပဲเนาะဆိုလိုချင်တာဆရာတို့ဒါ
နော်ဒါဆရာတို့ရဲ့ sales ဆောက်ထားတဲ့ဒါ VVC ပေါ့နော်ဒါ AWS ထဲမှာရှိတယ်ဒါဒီဘက်မှာကျတော့ဆရာတို့ရဲ့ on premises data center ပေါ့နော်ဒါ on premises ဒီလိုမျိုး on premises နဲ့ AWS ကိုချိတ်ဆက်ဖို့အတွက်ကတော့ဂျားထဲမှာဆရာတို့ဘယ်ပေါ်နေဖြတ်သွားမှာပဲရမလဲဆိုရင် internet ပေါ်နေပဲဖြတ်သွားမှာရဒါ internet ပေါ့ဒါ internet connection ချိန်မယ်သူလည်း internet ပေါ်နေချိန်ရမယ်နော် VVC က internet ချိန်ဖို့အတွက် IGW လိုတာပေါ့နော် internet gateway လိုတယ်ဒီ IGW ကနေဖြတ်ပြီးတော့မှတစ်ဆင့် server လို့ IP set တန်ထိုးပလိုက်တာ okay ဒါဒီပုံစံမျိုးချိတ်ဆက်တာဒါကတော့ server on premise နဲ့ AWS နဲ့ချိတ်ဆက်တာအခုက server အဲ့လိုမဟုတ်တော့ဘူးဒီ internet မလိုတော့ဘူးခုဆရာချိတ်မဲ့ပုံစံဘာလို့လဲဆိုတော့ AWS to AWS ကိုဆရာပြန်ချိတ်မှာဒါဆိုရင်ဒီမှာဆရာဆောက်ထားတဲ့ AWS ရှိမယ် VVC ပေါ့နော်1ပြီးနောက်တစ်ခုကကျတော့ AWS VVC 2ပေါ့နော် okay ဒါဆိုရင်ဒီ AWS နှစ်ခုကိုဆရာတို့ချိတ်ဆက်တဲ့အခါမှာ internet မလိုဘူးဆရာတို့ချိတ်မဲ့ပုံစံဘယ်လိုပဲသွားလဲဆိုတော့ဒီ AWS ရဲ့ interlink ကနေပဲသွားမှာเนาะဒီ VVC တစ်ခုနဲ့တစ်ခုကိုချိတ်ဆက်ထားတဲ့ interlink ဒါ AWS ရဲ့ link ပေါ့เนาะဆရာတို့ဒါတနည်းအားဖြင့် AWS ရဲ့ data center တစ်ခုနဲ့တစ်ခုချိတ်ဆက်ထားတဲ့ link ပေါ်နေသွားမှာအဲ့ဒီ link ကလည်းတကယ်တစ် link နဲ့ရှိတာမဟုတ်လေဟလာဟိုဆရာတို့ redundant link တွေကအများကြီးရှိတာဟုတ်เนาะအဲ့တော့ဆရာတို့ကဒီ point တစ်ခု failure ဖြစ်သွားလေပြဿနာမရှိဘူးဆရာတို့ကဒီ VVC တစ်ခုနဲ့တစ်ခုကမိနေမှာပဲဆရာတို့ on premise နဲ့ဒီ VVC နဲ့ချိန်တာကြတော့ဒါကတော့ single point ပဲလေဒီ single point failure ဖြစ်သွားပြီဆိုလို့ရှိရင် data transfer လုပ်လို့ရမှာမဟုတ်တော့ဘူးเนาะဒီလိုပုံစံမျိုးတော့ရှိတယ်ဆရာတို့ AWS to AWS ဆိုရင်တော့အရင်အဆင်ပြေတယ်ဘာကြောင့်လဲဆိုတော့ဒီ VVC peering ရှိနေလို့ပေါ့เนาะကောင်းပြီဒါဆိုရင် VVC peering ကကြတော့ internet gateway မလိုဘူး VPN connection လည်းမလိုဘူးပေါ့เนาะပြီးတော့ဆရာတို့ဘာကောင်းတယ်လဲဆိုတော့ဆရာ code saving လည်းဖြစ်တယ်code saving ဖြစ်တာကြတော့ဆရာ VPN connection solution ကွာတော့ဘယ်လောက်ပေးရမလဲဆိုတော့ per hour နဲ့ယူမှာ 0.05 ကိုဒီမှာကြတော့ VVC PI လောက်တာကြအဲ့လိုမဟုတ်တော့သူက per gig နဲ့ယူတာနော် per gig ကိုမှသူကဘယ်လောက်ကြာမလဲ 0.01 ပဲကြာမယ်ဒေါ်လာဟိုမှာ hour နဲ့ကြာမှာအဲ့မှာဟို hour နဲ့ဆိုတော့ data transfer ကသွားတာရှိတယ်လို့ VPN ပေါ်မှာ data transfer တွေသွားတာရှိတယ်မသွားတဲ့ချိန်နဲ့ရှိတယ်။ data ပို့မပို့သူကတော့နိုင်နေယူမှာဒီမှာကျတော့ data ပို့တဲ့ချိန်ကြမှာသွားမှာလေအဲ့တော့ဟိုပြီးတော့ per gig နဲ့ယူတာဆိုတော့အများကြီးတက်တာလားဗောနော်ဒါကြောင့်မို့ဟို charges ကိုကြည့်မယ်ဆိုလို့ရှိရင် VVC peering ကကျတော့ဟို zero charges တက်တာလားဗောနော်အဲ့တော့ဒါဆိုရင် VVC peering လောက်တဲ့ပုံစံကိုတော့သဘောတရားတော့မြင်မယ်လို့ယူဆမယ်နော်zero AWS ထဲမှာရှိနေတဲ့ virtual private cloud VVC တွေတစ်ခုနဲ့တစ်ခုကိုအပြန်လှန်မိအောင်ဆရာတို့ချိတ်ဆက်တဲ့စနစ်ကိုဘာလို့ခေါ်လဲဆိုရင် VVC PI ဒါမှမဟုတ် inter VVC communication လို့ဆရာတို့ခေါ်မယ်နော် okay အဲ့တော့ဆရာတို့ဒီ VVC PRing ကိုချိတ်ဆက်တဲ့เนาะဟာလာဟိုပုံစံတွေပေါ့เนาะရွေချက်တွေเนาะရွေချက်တွေကဘာရှိတယ်လဲဆိုတော့เนาะ VVC တစ်ခုနဲ့တစ်ခုဆရာတို့เนาะဟာလာဟိုချိတ်ဆက်တဲ့အခါမှာဥပမာအဖြစ်ဆရာတို့ department တွေရှိမယ်ပေါ့เนาะဟာလာ department ကfinance တို့เนาะဟာ accounting တို့ဟာဒီလိုတွေခွဲထားမယ်ခွဲထားတဲ့အခါမှာဟာ finance က VVC တစ်ခုမှရှိမယ်ဟာ accounting က VVC တစ်ခုမှရှိမယ် okay ဒီလိုချင်းတွေမျိုးတွေမှာဆိုလို့ရှိရင်လည်းဆရာ PI လို့ပြီးတော့ချိတ်ဆက်လို့ရပါတယ် okay VVC PI ဒီတစ်ခုထပ်မကလည်းချိတ်လို့ရတယ် okay ဒီလိုပုံစံမျိုးပေါ့เนาะဆရာ VVC PI VVC A နဲ့ B နဲ့လည်းဆရာကိုချိတ်မယ်ဟာ B ကနေ C နဲ့လည်းချိတ်မယ် C ကနေ A ကိုလည်းပြန်ချိတ်မယ် okay ဒီလိုလဲဆရာတို့ချိတ်ဆက်နိုင်ပါတယ်okay VVC PI ရဆရာတို့ဒီမှာပါထပ်ပြီးသိဖို့လို့လဲဆိုတော့ VVC PI မှာ limitation လေးတွေတော့ရှိတယ်အဲ့ဒါဘာတွေလဲဆိုလို့ရှိရင် VVC PI လုံးမယ်ဟိဆိုလို့ရှိရင်ဆရာတို့တစ်ဖက်နဲ့တစ်ဖက် VVC တွေတစ်ခုနဲ့တစ်ခုက subnet တွေက overlapping ဖြစ်လို့မရအောင်ဆိုလို့ကျွန်တော်ဓမ္မဆိုလို့ရှိရင် 172.16.00/16 တော့ဖြစ်နေတယ်အဲ့လိုပဲ VVCP မှာလည်း 172.16.00/16 ဆိုရင်တော့အဲ့ဒါဆိုတော့ဆရာ PI လို့လို့ရမှာမဟုတ်ပါဘူးအဲ့တော့ overlapping ဖြစ်လို့မရအောင်เนาะ IP တွေက okay နောက်တစ်ခုကကြတော့ VVC တစ်ခုနဲ့တစ်ခုကြားမှာဆရာတို့က PRing ဒီတစ်ခုပဲလုပ်ဖို့လိုပါတယ်နှစ်ခုလုပ်လို့မရပါဘူးเนาะဒီလို PI နှစ်ခုလာလုပ်လို့မရအောင် okay အဲ့တော့ one VVC PRing ဆိုရင်ရပါပြီเนาะPRing ကတစ်ခုလို့ရမယ်ဒါပေမဲ့ဒီ PRing လောက်ထားရဆိုတဲ့နေရာမှာဆိုတော့ VVC တစ်ခုနဲ့တစ်ခုကြားချိတ်ဆက်တဲ့ intercommunication link ကကြတော့တလင်းထက်မှတ်ကပိုရှိတယ်ဆိုတော့သိထားမယ်ဒါကတော့နောက်ွယ်မှာ AWS ချိတ်ဆက်ထားတဲ့ link တွေဆိုတော့ဆရာတို့လည်းဒါတွေကတော့
နော်မသိနိုင်ဘူးဒါ AWS ကသူ့ရဲ့ topology ကို sell လိုက်တယ်မှာမမြင်ရဘူးပေါ့နော်ဒါမျိုးတွေကြတော့ဒါပေမဲ့တေချာတော့တလင်းထက်မှကရှိတယ်ဆိုတော့ဆိုတော့ဒါတေချာတယ်ပေါ့နော် now VPC peering connection ရတဲ့နော်ဟလာသူက transitive မဟုတ်ဘူးတဲ့ transitive မဟုတ်ဘူးဆိုတာဆရာတို့ဥမာအဖြစ် VPC A နဲ့ B နဲ့ချိတ်ထားတယ်နော်လား A ကနေပြီးတော့ C နဲ့ချိတ်ထားတယ်ချိတ်ထားတဲ့နေရာမှာဒီအဲ့တော့ဟို B က A နဲ့ချိတ်ထားတယ်ဆိုတော့ဒီ B ရဲ့ဟို not data ဒီ A ဘောနဲ့ဒီ VPC A ဘောနေဖြတ်ပြီးတော့ဒီ C ကိုလာတဲ့ပုံစံမျိုးလုပ်လို့မရအောင်အဲ့လိုပဲလာ C ကနေလည်းဒီ B ကိုလာလို့မရပါဘူးနော်လားဘယ်လိုပဲရမလဲဆိုတော့ A နဲ့ B နဲ့ကြားရမယ်နော်လား B နဲ့ C A နဲ့ C နဲ့ကြားရမယ်အကဲ B နဲ့ C နဲ့ကြားထပ်ရခြင်းနောက်ထပ် VPC PI B နဲ့ C နဲ့ကိုထပ်လို့ပေါ့အဲ့လိုမျိုးဆိုရင်တော့ရမှာပေါ့နော်အဲ့တော့ဖြတ်မသွားဘူးလို့ပြောတာနော်ဒီလိုဖြတ်သွားနိုင်တာမရှိဘူးပေါ့နော်အဲ့တော့ဒါကြောင့်မလို့သူ့ရဲ့ဒီ VPC PI connection က transitive မဟုတ်ဘူးနော်အဲ့တော့ဆရာတို့ကဘာလုပ်ရမလဲဆိုရင် VPC တစ်ခုနဲ့တစ်ခုအပြန်လှန်အားလုံးမိကျင်နေဆိုရင်တော့ဟလာ A ကလည်း B ကို PR လုပ်တယ်ဆိုရင်ဟလာ B ကလည်း C နဲ့ထပ်မိကျင် B က C ကိုထပ်ပြီးတော့ PR လုပ်နော် C ကလည်း B ကို PR လုပ်ပေါ့အဲ့လိုစနစ်မျိုးနဲ့သွားပါလိမ့်မယ် Okay နောက်တစ်ခုကဘာထပ်သိဖို့လို့လဲဆိုတော့ဆရာတို့เนาะ invalid ဖြစ်တာပေါ့เนาะ invalid မဖြစ်တဲ့ချိတ်ဆက်တဲ့စနစ်ကဘယ်လိုပုံစံမျိုးကိုပြောချင်တာလဲဆိုတော့เนาะ invalid ဖြစ်တယ်ဆိုတာဥပမာဆရာတို့ဒီမှာเนาะဆရာတို့ရဲ့ဒီ corporate now ဆိုတာဆရာတို့ on premises data center ကိုပြောတာเนาะဒီ on premises data center ကနေပြီးတော့ဆရာတို့เนาะ VPC A နဲ့ဘာလုပ်ထားလဲဆိုတော့ IP setter နဲ့ထိုးထားမယ် IP setter နဲ့ဒါမှမဟုတ်ရင်ဆရာတို့ AWS ရဲ့ direct connection နဲ့ဆရာတို့ချိတ်ထားမျိုးရှိမယ်ပေါ့Okay အဲ့ VPC A ရလည်းဘာလုပ်မလဲဆိုတော့သူက B ကို PI လောက်ထားတယ်เนาะ A ကနေပြီးတော့ B ကို PI လောက်ထားအဲ့ဒါကိုဆရာတို့တွေကဟလာဒီ on premise ကနေပြီးတော့ဟလာ VPC B ကိုเนาะဟလာဒီလို not on premise data center ကနေပြီးတော့ VPC B ကိုဖြတ်ပြီးတော့เนาะ data သွားပြီးတော့ပို့လို့မရပါဘူးเนาะဒီလိုပုံစံမျိုးဆရာတို့လုပ်လို့မရပါဘူးเนาะ Okay အဲ့တော့ဒါဆိုရင်လုပ်လို့ရခြင်းနဲ့ဆိုတော့ဘာလို့မှပဲရမလဲဆိုတော့ဒီ on premise ကနေ on premise data center နေထပ်ပြီးတော့ VPC B ကို IP setter နဲ့ထပ်ထိုးပေါ့เนาะ IP setter နဲ့ထပ်ထိုးပေါ့အဲ့ဒါဆိုရင်တော့ရမှာပေါ့ Okay နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင်เนาะဟာလားဆိုတော့ internet gateway ပေါ်နေလဲဖြတ်သွားလို့မရအောင်ဥပမာပေါ့ VPC เนาะဟာလား B က A နဲ့ PI လောက်ထားတယ်เนาะအဲ့ဒါကိုဆိုတော့ဒီ VPC B ကို internet အဆက်ရအောင်ဆိုပြီးတော့ဒီ PI လောက်ထားတဲ့ပေါ်နေ internet เนาะ IGW ပေါ့တခြား VPC ရဲ့ IGW ကနေဖြတ်ပြီးတော့သွားတာမျိုးလဲလုပ်လို့မရပါဘူးเนาะဒါတွေက limitation တွေပေါ့เนาะသူရဲ့ဒါ invalid scenario ပါเนาะဒါဒီပုံစံနေဆရာတို့သွားပြီးတော့ configure ချလို့မရဘူးဒါတွေတော့သိထားရမယ်เนาะအဓိကဆရာတို့ဘာလုပ်တာဆိုတော့ VPC တစ်ခုနဲ့တစ်ခုကြားမှာ PI လောက်တာအဲ့ VPC နှစ်ခုစာပဲ data transfer လုပ်လို့ရမှာအကဲနောက်ထပ် VPC တစ်ခုထပ်တိုးလာခဲ့ရင်အဲ့ VPC နဲ့ PI ထပ်လို့Okay အဲ့ PI လုပ်တယ်ဆိုတဲ့နေရာမှာ VPC to VPC တွေပဲဆရာတို့ PI လုပ်လို့ရမှာအဲ့တော့ကိုယ့်ရဲ့ on premise data center နဲ့ VPC နဲ့ကြားမှာတော့ PI လုပ်လို့မရပါဘူးဘာနဲ့ပဲသွားမှရမလဲဆိုလို့ရှိရင် VPN ထိုးရင်ထိုးမထိုးရင် AWS ရဲ့ direct connection သုံး Okay အဲ့လိုစနစ်မျိုးရမယ်နောက်တစ်ခုကျတော့ဆရာတို့ NAD နော် NAD gateway ရမှာတခြား VPC မှာရှိမယ်အဲ့ဒါကို VPC B နဲ့ A နဲ့ကြားမှာ PI လုပ်ထားတယ်နော်လားအဲ့လို PI လောက်ထားတော့ VPC B ကနေပြီးတော့ဒီ A မှာရှိနေ NAD gateway ပေါ်နေဖြတ်ပြီးတော့ internet set ကိုထွက်အောင်လုပ်လို့ရတာမျိုးလဲလုပ်လို့မရပါဘူးเนาะဒါတွေက limitation တွေပါအဲ့တော့ဒါတွေလည်းသိထားဖို့လိုပါတယ်เนาะ so VPC ကို PI လောက်တာကိုချိတ်တဲ့အခါမှာဘာတွေတော့မရအောင်ရမယ်ဆိုတာသိထားအောင်เนาะ Okay ဒါဆိုရင်ဆရာခုပြောလာတဲ့နေရာမှာเนาะဘာတွေသိပြီလဲဆိုတော့ overlapping ဖြစ်လို့မရဘူးเนาะလားVPC တစ်ခုနဲ့တစ်ခုကြားမှာ PRing ကတစ်ခုပဲဆရာတို့စောက်လို့ရမှာဖြစ်ပါတယ် VPC A နဲ့ B နဲ့ကြားမှာဆိုရင်တစ်ခုပဲရမယ်အဲ့ဒါကို A နဲ့ C နဲ့ထပ်ချိန်မယ်ဆိုလဲ A နဲ့ C နဲ့ကြားမှာတစ်ခုပဲရမယ် Okay ပြီးတော့ PRing က transitive မဖြစ်ဘူးဆိုတာက VPC လာ A နဲ့ B နဲ့ PR လောက်ထားတယ် A နဲ့ C နဲ့ PR လောက်ထားတယ်အဲ့ဒါကို B ကနေ C ကိုနော်လား data transfer လုပ်လို့ရတာမျိုးလုပ်လို့မရအောင်နော်အဲ့ကဲရခြင်းတော့ဆရာတို့ B နဲ့ C ကိုပါထပ်ပြီး PR လုပ်ရင်တော့ရပါမယ်Okay နောက်တစ်ခုကဆရာတို့ invalid scenario မှာနောက်ထပ်ထပ်ပြောလိုက်လဲဆိုတော့ဆရာကိုယ့်ရဲ့ on premise data center နဲ့နော်လား VPC တစ်ခုနဲ့ဘာလုပ်ထားလဲဆိုလို့ရှိရင်ဆရာတို့ IP setter နဲ့ထိုးရမယ်ဒါဆိုရင်ကိုယ့်ရဲ့ VPC ကတခြား VPC တစ်ခုနဲ့ PI ထပ်လုပ်ထားမယ်ဆိုရင်အဲ့ဒီ
on premise data စနာသည် PI လောက်ထားတဲ့တခြား VVC ကိုသူ့ရဲ့ data သွားလို့မရပါဘူးเนาะအကယ်သွားလို့ရချင်တဲ့ဆိုလို့ရှင်တော့ဘာထပ်လို့မှပဲရမလဲဆိုရင်ကိုယ့်ရဲ့ on premise data စနာကအဲ့ဒီเนาะကိုသွားချင်တဲ့ VVC ကိုထပ်ပြီးတော့ IP setter နဲ့ထပ်ထိုးမှပဲရပါလိမ့်မယ် okay အဲ့တော့ VVC နှစ်ခုကို PI လောက်ထားတဲ့အခါမှာတခြား VVC ဘက်မှာ internet gateway ရှိမယ်အဲ့ဒီ internet gateway ပေါ်နေဖြတ်ပြီးတော့ internet ဆက်သုံးလို့ရတာမျိုးလဲလို့မရပါဘူးเนาะလား NAT ပေါ်ကနေဖြတ်ပြီးတော့လဲလို့မရပါဘူးနောက်တစ်ခုကတော့ဘာလို့ဆိုလိုချင်တာလဲဆိုတော့0ဒီเนาะ VVC endpoint ဆိုတာကအရှိမတင်ရလိမ့်မယ်เนาะသူလဲ inter ဟိုဘောเนาะဒီ interlink ပေါ့0เนาะဒီ VVC endpoint လဲ interlink ပဲသူကဘာနဲ့သွားချိန်တာလဲဆိုတော့0ဒီ Amazon ဒီเนาะလား S3 ဆိုတာ simple storage service လို့ခေါ်တယ်เนาะဒီ S3 ကသူက simple storage service လို့ခေါ်ပါတယ်เนาะဟိုအဓိကတော့ data သိမ်းတဲ့เนาะ service လေးပေါ့เนาะ storage ပေါ့เนาะ data သိမ်းတဲ့ storage ပေါ့အသုံးပြုရလဲလွယ်ပါတယ်เนาะဆိုရှေ့အောင်တွေ့လိမ့်မယ်เนาะအဲ့ဒီ S3 ကိုเนาะဆိုတော့အသုံးပြုပြမှာပါဒီ S3 ကမှာထားရပါတော့ဒီ VVC S3 ဒါမှမဟုတ် Dynamo database ပေါ့เนาะ DynamoDB ဆိုတာက AWS ကနေပေးထားတဲ့ service ထဲမှာပါတဲ့ database service ပေါ့เนาะအဲ့တော့ Amazon ဟလာ S3 တို့ဒီ DynamoDB တို့ဒါ VVC endpoint နဲ့ဆိုတော့เนาะဟလာ VVC A ကချိန်ထားတယ်ပေါ့เนาะ VVC A ကဒီမှာပြတာ VVC A ကချိန်ထားတယ်เนาะချိန်တဲ့အခါမှာဒီ VVC A ရတာလိမ့်မယ်ဒီ endpoint เนาะသူ့ရဲ့ endpoint တွေဖြတ်ပြီးတော့ဟလာဘယ်သွားလို့ရမလဲဆိုတော့ဒီ S3 ဒါမှမဟုတ် DynamoDB ပေါ့เนาะဟလာ database ဟလာဒီဟာတွေကို accept လုပ်လို့ရမယ်ဒီ endpoint တွေအဲ့ဒါကို PR လောက်ထားတဲ့တခြား VVC မှာရှိနေတဲ့ instant တွေကလာပြီးတော့ accept လုပ်လို့မရပါဘူးအဲ့ဒါမျိုးလဲဇလို့သိရမယ်เนาะဟလာအကယ်ဟလာဟိုတခြား VVC ကလည်း accept လုပ်ချင်တယ်ဆိုသူ့မှာလည်း endpoint ပြန်ဖန်တီး VVC endpoint ဖန်တီးပြီးတော့သူလည်းနောက်မှာမလုပ်လို့ရတယ်ဆိုရင်ဒီ simple storage service ဒါမှမဟုတ်ဟလာ database သူချိန်ချင်တဲ့ဟာနဲ့ပြန်ချိတ်ဆက်လို့ရမယ် okay အဲ့တော့ဇလို့ဒီသဘောတရားတွေတော့သိထားဖို့လိုပါမယ်เนาะ okay အဲ့တော့ VVC PI လုပ်တဲ့အကြောင်းအရာအဓိကတော့ဇလို့เนาะ0 VVC တစ်ခုနဲ့တစ်ခုကြားမှာ instant တွေတစ်ခုနဲ့တစ်ခု data အပြန်အလှန် transfer လုပ်လို့ရဖို့အတွက်0တိဆောက်ခြင်းဖြစ်ပါတယ်အဲ့ဒါ PRing လုပ်တဲ့အခါမှာเนาะလား0သွားနေတဲ့ connection ကကြတော့ internet ပေါ်နေဖြတ်သွားတာမဟုတ်ပါဘူးเนาะလားဘယ်လိုသွားရလဲဆိုလို့ရှိရင် AWS ရဲ့เนาะဂျားထဲမှာချိတ်ဆက်ထားတဲ့ intercommunication link တွေကိုအသုံးပြုပြီးသွားတာဖြစ်ပါတယ်เนาะဒါကြောင့်မို့0 PRing ရဲ့အားသာချက်က bandwidthเนาะ data ပို့ဆောင်တဲ့အခါမှာမြန်ဆန်ပါလိမ့်မယ် bottleneck မဖြစ်ပါဘူးเนาะ0 IP set တန်တွေလို့ပြောကြတာ bottleneck ဖြစ်တယ်။ကောင်းပြီ။အဲ့သဘောတရားကိုနားလည်ပြီဆိုလို့ရှိရင်0 VVC PI လုပ်တဲ့เนาะဟလာ0ကိစ္စကိုတွားမယ်เนาะ VVC PI စလုပ်ကြမယ်เนาะ။ VVC PI စလုပ်မယ်ဆိုတော့เนาะဆရာရဲ့ diagram မှာဘယ်လိုရှိသလဲဆိုတော့เนาะဒီမှာ0ဒါကတော့เนาะဟလာ internet ပေါ့เนาะ internet ဒီမှာ IGBlue ဆရာကဘာလုပ်မလဲဆိုရင်လက်ရှိရဆရာ internet ဆက်ရတဲ့เนาะ instant တစ်ခုစောင့်မယ်အဲ့ဒီ instant လေးကနေတစ်ဆင့်ဝင်ပြီးတော့မှเนาะဆရာ private ပေါ့เนาะဒီမှာ private instant เนาะတိစောက်ထားရှိတယ်ဒီ instant လေးကဒီဆရာအနေနဲ့ဒါ SSH စဝင်ရမှာပေါ့ဒါ SSH ဆရာ login ဝင်လိုက်ပြီ internet ဆက်ရတဲ့ instant ပြီးရင်ဆရာနောက်ထပ်ပြီးတော့ SSH ထပ်ဝင်မှာဒီတော့ SSH ထပ်ဝင်မှာ okay ဒါဆိုရင်ဒီ instant internet ဆက်လုံးဝမရအောင်သူဒီ internet gateway နဲ့လည်းလုံးဝချိတ်ဆက်ထားခြင်းမရှိတဲ့ instant เนาะ route တွေပဲနှစ်ခုစောင့်မှာဒါသူ့ရဲ့ route တွေပဲတတ်ရှိမယ် route တွေပဲ01ပေါ့เนาะသူ့ရဲ့ route တွေပဲလည်းတတ်ရှိမယ် route တွေပဲ02ပေါ့ okay ဒီ route တွေပဲ02ဒီလုံးဝ IGW နဲ့ဆရာထောက်ထားခြင်းမရှိဘူး route တွေပဲ01မှာ IGW နဲ့ထောက်ထားမှာเนาะဆရာဘာဖြစ်လို့ဒီ instant လေးစောက်ရဆိုရင်ဆရာအကူခေါ်ရတဲ့သဘောပါเนาะအကူခေါ်လိုက်တဲ့သဘောပါဆရာမဟုတ်လို့ရှိရင်ဆရာ remote set VPN တွေပါလုံနေရအောင်ပါမလုံချင်တော့လို့เนาะဆရာဘာလို့အကူခေါ်ရတာပေါ့เนาะဒီ instant လေးကိုဆရာခဏဝင်မယ်เนาะလား SSH နဲ့ဝင်လိုက်မယ်ဝင်ပြီးသွားရင်အဲ့ဒီ instant ပေါ်နေမှာတစ်စင်ဘယ်ကိုဝင်လို့ရပါလဲဆိုရင် private subnet ပေးထားတဲ့ instance ကိုဆရာလှမ်းဝင်လို့ရပြီ okay ပြီးပြီဆိုလို့ရှိရင်ဆရာ VVCA เนาะ VVCA ကဆရာသွားမဲ့ network က 10.100.00/16 နဲ့သွားမှာဖြစ်ပါတယ်ပြီးရင်ဆရာဘယ်ကိုထပ်သွားမလဲဆို VVCB okay VVCB ကို B မှာကြတော့သူ့ရဲ့ network က 10.200.00/16 နဲ့သွားမှာ okay အဲ့ဒီထဲမှာဆရာ instant စောင့်မယ်အဲ့ instant တော့လုံးဝ private ပဲသူ့ internet မလိုတော့ဘူးဘာကြောင့်လဲဆိုတော့
ဆရာအနေနဲ့ကဘာလို့ပြမလဲဆိုရင် PRN လုပ်လိုက်ပြီဆိုလို့ရှိရင်တို့နှစ်ခုနောက်ဝမိပြီဆိုတာ ਨੇ เนาะဒီ instant နှစ်ခုနောက်ဝမိသွားပြီဆိုတာ ਨੇ ဟုတ်လားဒီ private instant ကွန်ပျူတာနေတဆင့်ဆရာဘာလုပ်လိုက်ရလဲဆိုလို့ရှိရင်ဟောဒီကဟုတ်လားဆရာတို့ VPC B ထဲမှာရှိနေတဲ့ instant ကိုဆရာ SSH လှမ်းဝင်လို့ရပြီเนาะဟုတ်လားအဓိကတော့ဟိုဘက်ဒီဘက်ဟုတ်လားဆရာတို့ data transfer လုပ်လို့ရတဲ့ပုံစံမျိုးကိုဆရာတို့ပြပေးမှာဖြစ်ပါတယ်เนาะ okay ဆရာတို့တွားခြင်းတဲ့အဓိက main point PI လောက်တာဒီနှစ်ခုပေါ့နော်ဆရာဒီနှစ်ခု PI လောက်တာနော် okay VPC နော် instant A ပေါ့နော် instant A နဲ့ instant B ပေါ့နော် okay ဒီ instant နှစ်ခုကိုဆရာတို့က PI လောက်မှာနော် okay အဲ့တော့ instant ဆိုတာ instant နှစ်ခုတော့မဟုတ်ဘူးအဓိက network နှစ်ခုပေါ့ subnet နှစ်ခုကိုဆရာတို့ PI လောက်လိုက်တဲ့သဘောနော်ဟုတ်လားဘယ်လိုပုံစံမျိုးဟိုရလာမယ့်ပုံစံဘယ်လိုပုံစံမျိုးဖြစ်သွားလဲဆိုတော့ router တစ်လုံးမှာ network နှစ်ခုလာချိတ်လိုက်သူဖြစ်သွားမှာနော်လာ router တစ်လုံးမှာလာချိတ်တဲ့ network တစ်ခုက 10.100.1.0/24 ပေါ့နော်ဒီမှာပြီးဒီဘက်ကကျတော့ 10.200.1.0/24 ပေါ့ဒီလိုသဘောမျိုးဖြစ်သွားတာပေါ့နော်ဆိုတော့ဒီ PI လောက်လိုက်တဲ့ခါကျရင်အဲ့ဒါဒီ 10.100.1.0 နဲ့ 10.200.1.0 network နှစ်ခုအပြန်အလှန် network မိသွားမှာနော် okay ကောင်းပြီဒါဆိုရင်ဆရာအနေနဲ့ VPC PI လောက်တာကိုလက်တွေ့ပြမယ်အဲ့တော့ဆရာခုပြောသွားတဲ့ချက်လေးမေးစရာရှိလားမေးလို့ရပါနော်ဒါဆိုရင်ဆရာတို့ AWS ရဲ့ limitation တွေ PRN လောက်တဲ့အခါမှာနော်လိုအပ်တဲ့ limitation တွေလည်းသိပြီနော် PRN ရဲ့သဘောတဘာဝလည်းနားလည်ပြီဆိုရင်ဆရာတို့ VPC PRN ဆရာဆက်လုပ်မယ်နော် okay ခုဆရာတို့ VPC PRN လုပ်မယ်ဆိုတော့ဆရာမှာဘယ်လိုလုပ်ထားလဲဆိုတော့နော်ဆရာဒီမှာတစ်ခုကစင်ကာပူနော်ဒါစင်ကာပူမှာရှိတယ်နောက်တစ်ခုကကြတော့ဆရာဗမာထားရလဲဆိုတော့ Virginia မှာရှိတယ်နော် okay စင်ကာပူနဲ့ Virginia ပေါ့အဲ့တော့ဆရာကဒီမှာရှိတဲ့ဥစ္စာကိုတော့စင်ကာပူမှာထားလိုက်မယ်ဒါစင်ကာပူပေါ့နော် VPCA ကိုဒါစင်ကာပူမှာထားမယ် B ကကြတော့ Virginia မှာထားမယ်နော် okay တော့ဆရာဒီလိုပုံစံမျိုးဖြစ်မယ်နော်လုံးမဲ့ပုံစံအဲ့ဆိုရင်စမယ်နော်ဆရာတို့ဥစားပထမဆရာ VPC စောင့်မယ်အဲ့တော့ဒါက Virginia okay ဒါဆိုရင်ဒီမှာစင်ကာပူကကြတော့ VPCA စောင့်မယ် IP ကတော့ 10.100.00/16 နဲ့တွားမယ်တစ်ဖက်နဲ့တစ်ဖက်က overlapping ဖြစ်လို့မရအောင်ဆိုတော့ဒီဘက်မှာလည်းအဲ့တိုင်းပဲ create VPC B ကိုစောင့်မယ် 10.200.00/16 ပေးလိုက်မယ် okay နော် VPC ရပြီအဲ့တော့အခုဆရာဘာထပ်လုပ်မလဲဆိုတော့ဆရာ subnet စောင့်မယ် subnet map ကဒါ net A ပေါ့ဒီ net A ကဆရာခုန testing အတွက်လုပ်ဖို့အတွက်သုံးမယ် network လေးနော်သူ့ကိုကြတော့ဆရာဒီမှာ VPCA သူ့ရဲ့ zone ကြတော့ AP เนาะ South East 1A လို့ထားလိုက်မယ်เนาะ AZ2 ပေါ့ AZ2 AZ1 เนาะဒီ AZ1 မှာเนาะသူ AZ1 မှာရှိနေပါAZ1 လို့ပဲပြလိုက်ပါเนาะ okay AZ1 မှာเนาะ okay ဒါဆိုရင်သူက 10.100.00/24 ဒီ subnet map ကဒါဆိုနောက်ထပ် network တစ်ခုထပ်ဆောင်မယ် NAT B VPC သူ့ zone ကြတော့ဆရာ diagram တိုင်းမှာသွားပေးမယ်နော် AZ2 ထဲမှာထည့်မယ် okay AZ2 10.100.1.0/24 ဖြစ်ပါတယ် okay အဲ့ဒါဆရာ subnet ဒီမှာဖန်တီးပြီးပါပြီဒီ subnet map တွေကိုဆရာဒီမှာ route table ထဲသွားမယ် route table မှာဆရာ route table နှစ်ခုစောင့်အောင်မယ်နှစ်ခုဖန်တီးရတဲ့အကြောင်းရင်းကတစ်ခုက internet access ပေးရမယ် route table တစ်ခုက internet access ပေးစရာမလိုပါဘူးเนาะinternet access ကလည်းအခုပေးရတယ်ဆိုတာဆရာဒီ instant လေးတစ်ခုကကြတော့လေဒီ management အတွက်เนาะဟလာဟိုဆရာခိတ္တတိဆောက်တဲ့သဘောပါပဲเนาะပြီးရင်တော့ပြန်ဖြတ်ချင်တယ် terminate လုပ်ချင်တယ်လုပ်လို့ရပါတယ်အဓိက sell သွားမဲ့တက်ကကြတော့
private เนาะ instant နှစ်ခုဟိုဘက်ဒီဘက် PI လောက်ပြမယ်သဘောပါเนาะ okay အဲ့တော့ဒါဆိုရင် route table ထဲမှာဒီ route table 01မှာကျတော့ဆရာ subnet associate ကဘယ်သူလောက်အောင်လဲဆိုလို့ရှိရင်လောက်အောင်မဲ့ subnet associate ကကျတော့ဆိုတော့ 10.100.00/24 လုပ်ပေးမှာဖြစ်ပါတယ် okay 10.100.00/24 associate လုပ်ပေးလိုက်ပြီပြီးရင်ဆရာအနေနဲ့ IGW စောင့်မယ် internet gateway create IGW okay IGW စောင့်လို့ပြီးသွားပြီဆိုရင်အဲ IGW ကိုဆရာတို့ attach to VPC attach လုပ်လိုက်မယ် VPC A ထဲမှာတွား attach လုပ်လိုက်မယ် attach လို့ပြောလိုက်ပြီဒါဆိုရင် route table 01မှာ route ထဲဝင်ပြီးတော့ edit route နဲ့ route destination ကိုပြန်တော့တော့ပဲ subnet မဆို okay internet gateway ကနေထွက် save route ဒါဆိုရင် route table 01နဲ့လာချိတ်တဲ့သူက internet ဆက်ရမယ်ဒါဆိုရင်ဆရာ route table 2ထပ်ဖန်တီးမယ် RD route table 2ဒါသူရဲ့ VPC ဒီ route table 2ထဲမှာကျတော့ဘယ် subnet map associate လုပ်မလဲဆိုလို့ရှိရင် associate လုပ်မဲ့ subnet map က now B ပေါ့နော် now B လောက်မှာဖြစ်ပါတယ် 10.100.1.0 ပါ okay associate လုပ်ပြီးသွားပါပြီ okay route ထဲမှာဆရာပြမယ်နော်သူကြတော့ဒီမှာဒါပဲရှိတယ်နော် route ထဲမှာဆရာတခြားဘာမှအထွေထူးမထည့်တာပါဘူးနော် route ထဲမှာသူ IGW လဲသူ့မှာမရှိပါဘူး okay ဒါဆိုရင်အခုဆရာဖန်တီးတာဒီ route table နှစ်ခုဖန်တီးပြီးသွားပြီနော်ဖန်တီးပြီးသွားပြီဆိုတော့ဆရာအခုအရင်ဆုံးနော် internet အဆက်ရမယ် instant တစ်ခုစောင့်မယ်နောက်တစ်ခုကကြတော့ဟို internet ဆက်မရတဲ့ instant တစ်ခုစောင့်မယ်ပေါ့နော်စုစုပေါင်းဆရာ instant နှစ်ခုစောင့်မယ်နော် okay အဲ့တော့ဆရာဒီမှာ instant တစ်ခုစောင့်မယ်ပြီးရင်နောက်ထပ် instant တစ်ခုစောင့်မယ်နော်စုစုပေါင်း instant နှစ်ခုစောင့်ရမယ်နောက်တစ်ခုက internet ဆက်ရမယ်တစ်ခုက internet ဆက်မရဘူးပေါ့နော်ဒါဆိုရင်ဆရာ instant နဲ့တွားမယ် line instant လို့ပြောမယ် select now ကတော့သူက VPC A ထဲမှာပဲရှိမယ် subnet map ကကြတော့ now A ပေါ့နော် now A subnet map ဒါဆိုရင်သူ့ public IP လို့မယ်ဆိုတော့ enable လို့ပြောလိုက်ပါပြီ okay now ကရဲ့ IP ကတော့သူ့ကို 10.100.0.100 လို့ပေးထားပါမယ် storage က 30 GB ပေးလိုက်မယ် nameတရားကြတော့ဆရာတို့ MGMT Linux 01เนาะ management Linux 01 okay next နဲ့သွားမယ် security group ကိုတော့သူ့ကိုဆရာတို့နော်ဒီမှာ default ဆောက်ထားတဲ့ security group ပေးလိုက်မယ် okay PV solution ကို launch ပေါ့ okay keeper ကအသစ်ဖန်တီးမှရမယ် keeper တော့မရှိတော့ဘူး okay ဒါဆိုရင်ဆရာအနေနဲ့ဒီမှာဖန်တီးမဲ့ keeper name ကဘယ်လိုပေးမလဲဆိုတော့ဒါက LA key လို့ပဲပေးလိုက်မယ် okay LAN instant okayခံနော်ဘယ်လိုဖြစ်လဲဒီ server LAN instant ကိုပြောလိုက်ပြီဒါဆိုရင်ဒီမှာ server view instant နဲ့ကြည့်မယ်နော် okay instant တစ်ခုရပြီဒါက zero management အတွက်เนาะ zero လောက်လိုက်တဲ့ operating system လေးပါဒါဆိုဆရာနောက်ထပ် instant တစ်ခုဖန်တီးမယ်เนาะလောလောဆယ်သူ့အတွက် security group ချက်သွားပြင်ပေးမယ်เนาะသူ့ကိုလှမ်းပြီးတော့ zero
accept လုပ်လို့ရအောင် security group ထဲမှာသူရဲ့ security group က inbound root ကိုတော့ပြင်ပေးရမယ် source ကဘယ် IP ကနေလာလားသူ့ကို accept လုပ်ခွင့်ပေးမယ် allow တကယ်တော့ဒီမှာ all traffic မဖွင့်လဲရတယ်ဘာဖွင့်မှုလို့လဲဆိုတော့ဖွင့်မယ်ဆိုရင် custom protocol က TCP နဲ့ပဲပြောလိုက်မယ်နော် custom TCP rule ပေါ့ပို့က22ပေါ့ source ကဘယ်ရလာလားဒါဆိုရင် allow SSH okay ပြီးရင် a rule ထဲမှာ ICMP နော် ICMP နဲ့ပတ်သက်ပြီးတော့သူကပါပေးတာတော့ ICMP ဒါပဲပေးတယ် echo reply ပေါ့ source ကဘယ်ကလာလားဒါ allow ပြီးရင်ပေါ့နောက်တစ်ခုက request ပေါ့ဒါတော့ဘယ်ရလာလားokay အဲ့ဒါဆိုရင်ဆရာတို့เนาะဒါကတော့ ICMP ရဲ့ SSH ရဲ့နှစ်ခုတည်းပဲဆရာဖွင့်ပေးတာเนาะဒါဆိုရင်ဒီထဲမှာဆရာတို့ inbound route ကိုပြင်ပေးတာเนาะ okay အဲ့တော့ inbound မှာဆရာဖွင့်ပေးတာဒီ SSH ဖွင့်ပေးလိုက်တယ်နောက်ပြီးရင်เนาะ ICMP အတွက်ဖွင့်ပေးလိုက်တယ်အဲ့ဒါဆိုရင်ဒီဟာကဆရာတို့ security group 01လို့ပေးလိုက်မယ်ဒါဒီဘယ်သူအတွက်လဲဆိုရင်ဆရာတို့ internet access ရတဲ့ instant အတွက်ပါเนาะဒီ security group ကကြတော့ okay ဒါဆိုရင်အခုလက်ရှိဒီမှာဒီ instant လေးဆရာတို့လုပ်နေတော့နောက်ထပ် instant တစ်ခုထပ်ဖန်တီးမယ်VPCA network ကတော့ network B ဖြစ်သွားပြီเนาะအဲ့ network B မှာဆရာတို့ public IP မလိုတော့ဘူးเนาะဒီမှာဆရာ disable ပေးသွားပြီเนาะတော့ public IP မလိုဘူးเนาะသူ internet ဆက်ပေးမှာမဟုတ်ဘူးဒါဆိုရင်ဆရာတို့ IP ကသူ့ကို 10.100.1.100 ပေးမှာဖြစ်ပါတယ်သူ့ပေးမယ့် IP က storage ကတော့ 30GB ပေးလိုက်ပါပြီအဲ့တော့ VPC Aเนาะဆိုတော့ server SRV01 ပေါ့ VPC A ထဲမှာရှိနေ SRV01 okay next နဲ့သွားမယ်သူ့အတွက်တော့ security group ကိုတည်တံ့ဆောက်ပေးလိုက်မယ် SG02 ပေါ့ SG02 ဒီမှာလည်း SG02 ပေါ့security group 02သူကဘာသွားမလဲဆိုတော့ okay ဟိုဘက်ဒီဘက်ကြားမှာ SSH ပေးမယ်ဆိုတော့ဆရာတို့ဒီမှာဗာထည့်မလဲဆိုတော့ any ထည့်စရာမလိုသူပေးမှာ SSH က source ကဘယ်ရလာမလဲဆိုတော့ 10.200.0.0/system ကနေလာမယ်ဟုတ်တယ်နော် 10.200.0/system ဆိုတာ source ကဘာလို့လဲဆိုတော့သူက source ကဘယ်လာမှာလဲဆိုတော့ဒီဘက်ကနော်0.10.100.1.0 နောက်ကိုလာမှာနော်ဒါကြောင့်မို့ source ကို 10.200 လို့ဆရာကြိုပြီးတော့ထည့်ထားလိုက်တာပါနော်ဒါဆိုရင် SSH တစ်ခုတည်းလားဆိုတော့မဟုတ်သေးဘူးပင်းဝင်လည်းပေးလိုက်အောင်မယ်